အားလုံးပဲမင်္ဂလာပါဗုဒ္ဓရှင်တမောတယောက်ပုဂ္ဂိုလ်ချင်းများအစီအစဉ်ကပြန်လည်ကြိုဆိုလိုက်ပါတယ်ရှင်တို့တို့ဒါပြန်ဖောက်လိုက်တာပိုင်းသုံးပြီးတော့ဒီကိုအပိုင်းလေးနေနဲ့ဆက်လက်ဖက်ပြတင်ဆက်ပြီးတော့ပါမယ်မရှိဆိုတဲ့ဇကားတောင်မကြဘူးအနုရုဒ္ဓမင်းသားလေးဟာမရှိဆိုတဲ့ဇကားကိုတောင်မကြဘူးတဲ့သူပါတနေ့မှာမင်းသားငယ်6ယောက်ကလေးတစ်ပါးပေါင်းကစားကြတဲ့အခါရှုံးတဲ့သူကမုံဝဲကြွေးတန်းဆိုပြီးကစားကြတယ်။ဒီကစားပွဲမှာအနုရုဒ္ဓမင်းသားလေးခဏခဏရှုံးတဲ့အတွက်သူ့အိမ်ကနေမုံတောင်းပြီးကြွေးရတယ်။သုံးခါလောက်ထိတော့သူ့အမေကအိမ်မှာရှိတဲ့မုံပေးပါသေးတယ်။လေးခါလောက်ကျတော့အိမ်မှာမုံမရှိတော့ဘူးလို့လာတောင်းသူကိုပြောလွတ်ပါတယ်။ဒီမရှိဘူးဆိုတဲ့ဇကားကိုအနုရုဒ္ဓမင်းသားလေးကြားလိုက်တယ်ဆိုရင်ပဲအရင်ကမရှိဆိုတဲ့ဇကားမကြားဘူးလေတော့မရှိဆိုတာမုံတစ်မျိုးပဲဖြစ်ရမယ်လို့တွေးပြီးသူထိန်းတော်တွေကိုအဲ့ဒီမရှိဆိုတဲ့မုတ်အမိစီကရင်တောင်းခဲ့ပါလို့ဆိုပြီးခိုင်းလိုက်တယ်။နုရုဒ္ဓမင်းသားလေးရဲ့မိခင်လည်းမရှိမုံပေးပါလို့လာတောင်းတဲ့အခါ"အော်ငါသားမရှိဆိုတဲ့ဇကားတောင်မကြဘူးပါပဲလားမရှိဆိုတာနားလည်အောင်ဥပေတံမြင်နဲ့သိစင်မှာပဲ"လို့တွေးပြီးဘာမှမပါတဲ့ရွှေခွက်တစ်ခွက်ကိုအခြားရွှေခွက်တစ်ခုနဲ့ဖုံးအုပ်ပြီးပို့ခိုင်းလိုက်ပါတယ်။ဒီကမျိုးဆောင်နဲ့တည်းဟာနုရုဒ္ဓတာကီဝင်မင်းသားလေးဟာအနာဘာရာဆင်းရဲသားဖြစ်စဉ်ကသူ့အတွက်ဝေဘုံချထမင်းကိုဥပရိဋ္ဌပိစိကဗုဒ္ဓလူတန်းလိုက်ပြီးမရှိဆိုတဲ့ဇကားကိုမကြပါရစေနဲ့ထမင်းဖြစ်ရရကိုတည်သူလဲမဖြစ်ပါရစေနဲ့လို့ဆူတောင်းခဲ့သူဖြစ်တယ်။ဘာမှမပါတဲ့ရွှေဘက်ကိုမင်းသားလေးတွေ့သွားရင်ငါတို့တော့နတ်သမီးအစည်းအဝေးကိုလည်းတက်ခွင့်ရမှာမဟုတ်ဘူး။ဦးကောင်းလည်းခုနှစ်စိတ်ကွဲသွားနိုင်တယ်လို့တွေးတော်ဆင်ခြင်ခဲ့ကြပြီးရွှေဥထဲမှာနတ်မုံတွေအပြည့်ထည့်ပေးလိုက်ကြတယ်။နုရုဒ္ဓမင်းသားလေးထံရောက်လို့ရွှေဥကိုဖွင့်လိုက်တဲ့တပြိုင်နဲ့မုံနှံ့တွေဟာတမျိုးလုံးမွေးကြိုင်သွားတယ်။မုံပိုင်းလေးတစ်ခုကိုပါဇက်တဲထည့်လိုက်တဲ့အရသာကျော်9000အကုန်ပြန့်နှံ့သွားခဲ့။နုရုဒ္ဓမင်းသားလေးငါ့အမေကငါ့ကိုမချစ်ဘူးတဲ့။ဒီအွယ်အထိမရှိမုံဆိုတာကိုမကြော်ကြွေးဘူး။ဒီနေ့ကစပြီးငါတခြားမုံမစားတော့ဘူး။မရှိမုံပဲစားတော့မယ်လို့ကြံစီဆုံးဖြတ်လိုက်ပါတယ်။ပင်ပြန်ရောက်လို့ဒီကြောင့်သူ့အမေကိုပြောပြတဲ့အခါသူ့အမေလည်းအံ့ဩပြီးမင်းသားလေးရဲ့အထင်းတော်တွေကိုအကျိုးအကြောင်းပြန်မေးကြည့်လို့အကြောင်းစုံသိရတဲ့အခါ"အော်ငါသားကဘုန်းကံရှိသူ"ဆူတောင်းနဲ့လာသူဖြစ်မယ်။နတ်တွေကရွှေအုပ်ထဲနတ်မုံတွေထည့်ပေးလိုက်တာဖြစ်မယ်လို့နားလည်သွားပြီးသူ့သားအနုရုဒ္ဓမင်းသားလေးကမရှိမုံတောင်းတဲ့အခါတိုင်းဘာမှမပါတဲ့ရွှေခွက်ကိုတခြားရွှေခွက်နဲ့ဖုံးအုပ်ပြီးပေးလိုက်တယ်။အဲ့ဒီလိုအခါတိုင်းနတ်တွေကမုံတွေထည့်ပေးခဲ့ကြတယ်နုရုဒ္ဓမင်းသားလေးဟာဒီလောက်အထိရှေဘုံချေကန်ကြီးတဲ့သူပါ။နှွေမိုးဆောင်ဥရိသုံးလီနဲ့လျောက်ပတ်တဲ့ပြတ်သက်သုံးဆောင်မှာအစင်တန်းစာတွေဆင်မြန်းထားတဲ့ခကြည့်တဲ့အမျိုးသမီးတွေခြံရံပြီးနတ်သားတယောက်ပေါ်မှာစီးစိမ်ကိုခံစားရတဲ့သူလည်းဖြစ်ပါတယ်။သုတ္တရတနမင်းကြီးရဲ့ပင့်လျှောက်ချက်အရမြတ်စွာဘုရားရှင်ဖျားဖြစ်ပြီး6လကျော်10လလောက်10လရောက်တဲ့မဟာတက္ကရ103ခုနဲ့တပေါင်းလားပြီးကျော်တရနေမှာရန်နာပေါင်း2000ခြံရံပြီးကပိလဝနေပြည်တော်ကိုကြွခဲ့ပါတယ်။ကပိလဝနေပြည်တော်မှာဆွေတော်မျိုးတော်တွေကိုချီးမြှောက်တော်မူပြီးနောက်ရာဟုလမင်းသားလေးကိုကိုရင်ဝတ်ပေးပြီးလို့မကြခင်မှာပဲကပိလဝနေပြည်ကနေမန္လာတိုင်းကိုဒေသစာရိခီကြွရင်ကမန္လာမင်းတို့ရဲ့အနုပိယတရဲ့ဥယင်ကိုရောက်တော်မူကသတင်းသုံးနေခဲ့တယ်။ဒီအချိန်မှာတုတ်ရောသနမင်းကြီးကတာကီဝင်မင်းသားတွေကိုမျက်စွာပြန်ထမ်းမှာရဟန်းဝတ်ပြီးခြံရံပေးကြဖို့တိုက်တွန်းကြတဲ့အတွက်တာကီဝင်မင်းသားတထောင်ယဟန်ပြုခဲ့ကြဒီလိုတာကီဝင်မင်းသားတွေယဟန်ဝတ်ကြတဲ့အချိန်မှာမဟာနန်တာကီဝင်မင်းသားကစီးပွားရေးလုပ်ငန်းကိစ္စတွေလုပ်နေရတဲ့ဒနရှင်တယောက်ဖြစ်နေပါပြီမဟာနန်မင်းသားကသူ့ညီတွေအနုရုဒ္ဓမင်းသားထံသွားပြီးညီတွေအနုရုဒ္ဓခုနှစ်အခါထင်ရှားကြတဲ့တာကီဝင်မင်းသားတွေမြတ်စွာဘုရားနောက်အတူလိုက်ပြီးယဟန်ဝတ်နေကြတယ်ငါတို့အမျိုးတွေကတယောက်မှယဟန်ဝတ်တဲ့သူမရှိသေးဘူးဒါကြောင့်ငါညီရင်လဲရဟန်းဝတ်ပါဓမ္မမဟုတ်ငါရင်လဲရဟန်းဝတ်မယ်လို့အတိုင်ပင်ပြောဆိုပါတယ်အနုရုဒ္ဓမင်းသားဟာမရှိဆိုတဲ့ဇကားတောင်မကြဘူးလေတော့ရဟန်းဝတ်တယ်ဆိုတာလဲမသိနားမလဲတဲ့အတွက်နောင်တော်သင်ပြောတယ်ရဟန်းပြုတယ်ဆိုတာဘယ်လိုဟာပါလဲလို့နောင်တော်မဟာနန်မင်းသားကိုမေးပါတယ်ဒီကမဟာနန်ကရဟန်းဆိုတာစံပယ်မုတ်စိတ်တွေကိုရိပ်ပယ်ဖန်ရည်ဆိုတဲ့အဝတ်ကိုဝတ်ယုံပြီးတစ်သားအခင်းမှာဖြစ်ဖြစ်ဓမ္မမို့ချိန်ဝါနဲ့ခင်းထားတယ်ကလေးညောင်ဆောင်ပေါ်မှာဖြစ်ဖြစ်နေထိုင်အိတ်ဆက်ကအိမ်စဉ်ဆုံးခံလဲ့လေပြီးနေရတယ်။ဒါကိုယဟန်ပြုတယ်လို့ခေါ်တယ်ဆိုတဲ့အကြောင်းနုရုဒ္ဓမင်းသားကိုရှင်းပြတယ်။ဒီခါနုရုဒ္ဓမင်းသားက
သူဟာတိမ်မွေးနုညံ့သူဖြစ်တဲ့အတွက်ယဟန်မပြုတ်နိုင်ပါကြောင်းပြောပါတယ်။ဒါနာဒါနဲ့မဟာသမင်းသားကညီတော်ဒါဆိုရင်လည်းတင်ဟာလူမှုကိစ္စတွေနားလည်အောင်တင်ယူပြီးအိမ်တောင်ကိုစီမံအုပ်ချုပ်နေပါ။ငါတို့ညီကို၂ယောက်ထဲကတဲရောက်တော့ယဟန်မပြုတ်လို့မဖြစ်ဘူးလို့ရှင်းပြပါတယ်။ဒီကနုရုဒ္ဓမင်းသားလေးကနောင်တော်ဖြစ်တဲ့မဟာသမင်းသားကိုလူမှုကိစ္စတွေဆိုတာဘာကိုပြောတာလဲလို့ပြန်မေးပါသမင်းဆိုတာဘယ်ကဖြစ်တယ်လို့သမင်းရဲ့ဖြစ်ရာမူလအကြောင်းရင်းကိုတော့မသိတဲ့အနုရုဒ္ဓမင်းသားလေးအတွက်လူမှုကိစ္စတွေကိုဘယ်မှာသိနိုင်ပါမလဲဒါကိုထင်ရှားအောင်ရှင်းပြပါဦးမယ်တနေ့မှာတော့အကိမိလမင်းသားရဲ့ဗတ္တိယမင်းသားရဲ့အနုရုဒ္ဓမင်းသားရဲ့၃ယောက်စုံပြီးစကားပြောကြရင်ကသမင်းဆိုတာဘယ်ကဖြစ်တာလဲလို့ဆွေးနွေးစရာတစ်ခုဖြစ်ပေါ်လာခဲ့တယ်ဒီကအကိမိလမင်းသားကသမင်းဆိုတာစဘာကြီးတဲကဖြစ်တာလို့ပြောတယ်သူဒီလိုပြောတာကလည်းထမင်းနဲ့ပတ်သက်ပြီးဘရင်စဘာကြီးတဲကနေစံသဘာတွေထုတ်ယူနေတာကိုသာမြင်ဖူးပြီးလက်ခွင်းတွေကိုလုံးဝမမြင်ဘူးလို့ပြောတာဖြစ်ပါတယ်။ဗတ္တိယမင်းသားကကိမိလမင်းသားကိုမင်းကထမင်းပဲကဖြစ်တယ်လဲဆိုတာတော့မသိပါလားတကယ်တော့ထမင်းဆိုတာအိုးတဲကဖြစ်တာကွာလို့ပြောလိုက်။သူဒီလိုပြောတာကလည်းထမင်းအိုးတဲမှာထမင်းချက်နေတာကိုပဲမြင်ဖူးပြီးလက်ခွင်းတွေစဘာကြီးတဲကစဘာထုတ်တာတွေကိုမမြင်ဘူးတဲ့အတွက်ကြောင့်နောက်ဆုံးအနုရုဒ္ဓမင်းသားကမင်းတို့နှစ်ယောက်လုံးထမင်းပဲကဖြစ်တယ်ဆိုတာတည်တည်ထချာမသိပါဘူးထမင်းဆိုတာရွှေအုပ်ထဲကဖြစ်တာကွာလို့ကျန်တဲ့နှစ်ယောက်ကိုပြောလိုက်တယ်သူလဲစဘာကြီးတဲကစဘာထုပ်စံကြိတ်ပြီးချက်တာတွေဦးလဲကနေထမင်းခူးတာတွေကိုမမြင်ဘူးပါဘူးသူထမင်းစားတော့မယ်ဆိုရွှေအုပ်ထဲအရန်သင့်ထည့်ပြီးသူ့ရှေ့ချထားတာကိုသာမြင်ဘူးလို့ပြောတာဖြစ်ပါတယ်ဒီလောက်ထိကိုပဲမင်းသား၃ယောက်လုံးကထမင်းပဲကဖြစ်တယ်ဆိုတာတော့မသိကြဘူးဒါကြောင့်အနုရုဒ္ဓမင်းသားလေးကလူမှုကိစ္စတွေဆိုတာဘာတွေလဲလို့မဟာနန်မင်းသားကိုမေးရခြင်းဖြစ်ပါတယ်။ဒီလိုမေးတဲ့အတွက်မဟာနန်မင်းသားကညီတော်ကိုလူမှုကိစ္စတွေနဲ့ပတ်သက်ပြီးခုလိုရှင်းပြပါတယ်။မဟုတ်ကြပြီဆိုရင်လဲရင်ထွန်ရတယ်။ပြီးရင်ပြိုးကျဲရတယ်။အချင်းအခါလိုက်ရေသွင်းရေထုတ်လုပ်ရတယ်။ပေါင်းမြက်တုတ်တင်ရတယ်။ကောင်စပားမဲ့လာပြီဆိုရင်ရိတ်သိမ်းလဲနဲ့တလင်းကိုပုတ်ကောင်လိုင်းဖြန့်ကောင်လိုင်းနဲ့ကောင်ရိုးထုတ်ကောင်လိုင်းခါစပားဖြန့်ထုတ်စပားလှိနောက်ဆုံးစပားကြည့်တယ်ထက်ရတယ်နောက်နေ့လေဒီအတိုင်းပဲလို့နောက်နေ့နောက်နေ့တွေလေဒီအတိုင်းပဲလောက်ရတယ်ဆိုတဲ့အကြောင်းလူမှုကိစ္စဆိုတာကိုရှင်းပြပေးတယ်။ဒီကနုရုဒ္ဓမင်းသားကလူမှုကိစ္စတွေကလည်းများလိုက်တာဘယ်ချိန်ကျမှကုံမယ်မန်းလည်းမသိဘယ်ချိန်ကျမှကူပြောခြင်းနဲ့ကာမဂုဏ်တွေနဲ့စိတ်အေးလက်အေးပျော်နိုင်ပါမလဲလို့ညဉ်းညူပြောဆိုလိုက်တယ်။ဒီလိုအနုရုဒ္ဓမင်းသားကညဉ်းညူတဲ့အခါမဟာနန်မင်းသားကလူမှုကိစ္စဆိုတာမကုံနိုင်မဆုံးနိုင်ကြောင်းလူမှုကိစ္စလုပ်ငန်းတွေမကုံမဆုံးခင်မှာပဲအဖိုးအဖွားတွေဟာကွယ်လွန်ခဲ့ရတဲ့အကြောင်းရှင်းပြဒီကအနုရုဒ္ဓမင်းသားကနောင်တော်ပဲလူမှုကိစ္စတွေတိရှိကစီမံဆောင်ရွက်ပြီးနေပါတော့သူကတော့ယဟန်ဝတ်ပါတော့မယ်လို့ပြောဆိုကသူ့ရဲ့မဲတော်ထံသွားပြီးယဟန်ပြုတ်ကိုခွင့်တောင်းပါတယ်အနုရုဒ္ဓမင်းသားရဲ့မဲတော်ကသူ့သားကိုတိတ်ချစ်တော့ယဟန်ပြုတ်ခွင့်မပေးပါဘူးနှစ်ကြိမ်တောင်းပန်မရသုံးကြိမ်မြောက်ယဟန်ပြုတ်ကိုခွင့်တောင်းပြန်ပါတယ်အဲ့ဒီအချိန်ကသုဒ္ဓေါသနမင်းကြီးအသက်အရွယ်ကြီးလာပြီဖြစ်တဲ့အတွက်ဗတ္တိယတာကီဝင်မင်းသားမင်းဖြစ်နေတဲ့အချိန်ခါဖြစ်ပါတယ်။အနုရုဒ္ဓရဲ့မေတော်ကတာကီဝင်မင်းလို့ပြီးအုပ်ချုပ်နေတဲ့ဗတ္တိယမင်းဟာအနုရုဒ္ဓရဲ့အလွန်ရင်းနှီးတဲ့တငယ်ချင်းဖြစ်တယ်။ဗတ္တိယမင်းဟာခုတန်းပြီးအုပ်ချုပ်မင်းလို့နေရတဲ့အတွက်ဘယ်နည်းနဲ့မှယဟန်မဝတ်နိုင်တော့ဘူးလို့တွေးတောပြီးသူ့ရဲ့တငယ်ချင်းဗတ္တိယမင်းယဟန်ဝတ်လျင်သင်လဲယဟန်ဝတ်ပါလို့အနုရုဒ္ဓမင်းသားကိုပြောဆိုလိုက်တယ်ဒါနဲ့အနုရုဒ္ဓမင်းသားလည်းဗတ္တိယမင်းထံသွားရောက်ကသူနဲ့အတူယဟန်ဝတ်ဖို့တိုင်ပင်ပါတယ်ဗတ္တိယမင်းလည်းအတန်တန်ညင်းပါတယ်ဒါပေမဲ့နောက်ဆုံးအနုရုဒ္ဓမင်းသားရဲ့အလိုဆန္ဒကိုလိုက်ပြီးယဟန်ပြုရမယ်လို့ကတိပေးပါတော့တယ်ဒီနောက်တော့ဗတ္တိယတာကေဝင်မင်းအနုရုဒ္ဓမင်းသားအာနန္ဒာမင်းသားဘဂုမင်းသားကိမိလမင်းသားနဲ့ဒေဝဒတ္တမင်းသားဒီတာကေဝင်မင်းသား6ဦးဟာဥပလိစတ္တတန်နဲ့အတူမြတ်စွာဘုရားရှိခိုးအနုပိယတည့်ရဥယျံတို့တွားရောက်ကမြတ်စွာဘုရားအထံတော်မှာယဟန်ဝတ်လိုက်ကြပါတယ်တရားသူများရကြပုံအဲ့ဒီနေ့ဝါတွင်းမှာပဲဒီယဟန်ခုနှစ်ပါးတဲ့ကဗတ္တိယမထေရကအရဟတ္တဖို့ရပြီးယဟန္တာဖြစ်တော်မူခဲ့ပါတယ်အနုရုဒ္ဓမထေရကဒိဗ္ဗစက္ခုအဘိညာဉ်ကိုရတော်မူခဲ့ပါတယ်ရှင်ဒေဝဒတ်ကလောကီအဘိညာဉ်လောကီဇံတမပတ်၈ပါးကိုဖြစ်စေပြီးလောကီအဘိညာဉ်တွေကိုရရှိခဲ့ရှင်အနန္ဒမထေရကသောတာပတ္တိဖို့ကိုရပြီးသောတာပန်ဖြစ်ခဲ့ဘဂုမထေခိမိလမထေတို့ကတော့နောင်ခါကြမှာအရတ္တဖူရကယဟန္တာဖြစ်တော်မူခဲ့ကြဒီမထေတွေရဲ့စူတောင်းတွေကောင်းမှုတွေကသူတို့နဲ့သက်ဆိုင်တဲ့နေရာရောက်တဲ့အခါမှာပေါ်ပြပါမယ်အရှင်နုရုဒ္ဓမထေတရားမတက်နိုင်ခြင်းအကြောင်း
ဒီထက်ကအရှင်သူတို့တာမထေဟာရံပြူတဲ့ဝါတွင်းမှာပဲတမပ၈ပါးကိုရရှိတော်မူခဲ့ပြီးလောကတစัจ java လာတိုက်ပေါင်း1000ကိုရှုမြင်နိုင်တဲ့ဒိဗ္ဗစက်ကိုအဘိညာဉ်ကိုရရှိခဲ့တာပါရှင်နုရုဒ္ဓအရှင်မြတ်ဟာတနေ့မှာတော့အရှင်သာရိပုတ္တရာမထေရမြတ်ထံသွားရောက်ပြီးအရှင်မြတ်သာရိပုတ္တရာတစ်အကျဉ်းတော့ဟာလူမျက်စိတဲ့တန်လွန်ပြီးနတ်မျက်စိနဲ့တူတဲ့အထူးစင်ကြယ်တဲ့ဒိဗ္ဗစက်ကိုအဘိညာဉ်ဉာဏ်မျက်စိနဲ့လောကတ1000ကိုမြင်နိုင်ပါတယ်နှစ်ကျွန်တော်ဟာလုံလဝိရိယကိုလည်းနောက်မဆုတ်တန်အားထုတ်ပါလေတတိလည်းမိလျော်ခြင်းမရှိပဲခိုင်မြဲပါလေကိုယ်လည်းပူပန်မှုမရှိငြိမ်အေးပါလေစိတ်လည်းတည်ငြိမ်တည်ကြည်ငြိမ်သက်ပါလေ၃အဲ့ဒီလိုဖြစ်ပါလေအကျွန်ုပ်ရဲ့စိတ်ဟာတဏှာဒိဋ္ဌိတွေနဲ့မဆွဲလန်းပဲအာသဝတရားတွေကနေမလွတ်ခင်းသေးပါဗျာလို့လျှောက်ထားခဲ့ဒီကအရှင်သာရိပုတ္တရာမထေရကအရှင်အနုရုဒ္ဓကို၁ငါရှင်အနုရုဒ္ဓငါဟာလူမျက်စိထက်သာလွန်ပြီးနတ်မျက်စိနဲ့တူတဲ့အထူးစင်ကြယ်တဲ့ဒိဗ္ဗစက်ကိုအဘိညာဉ်ဉာဏ်မျက်စိနဲ့လောကဓာတ်တစ်ထောင်ကိုမြင်နိုင်တယ်လို့အကျံဖြစ်နေတာကတင့်တန်တန်မှမာနဖြစ်နေတာပါနိငါရှင်နုရုဒ္ဓငါလုံလဝိရိယကိုလည်းနောက်မဆုတ်တန်အားထုတ်တယ်တတိလည်းမေ့လျော်ခြင်းမရှိပဲခိုင်မြဲတယ်ကိုယ်လည်းပူပန်မှုမရှိငြိမ်းအေးတယ်စိတ်လည်းတည်ကြည်ငြိမ်သက်တယ်လို့အကျံဖြစ်နေတာကတင့်တန်တန်မှစိတ်ပြန့်လွင့်တဲ့ဥဒ္ဒစာဖြစ်နေတာပါသောငါရှင်အနုရုဒ္ဓအဲ့ဒီလိုဖြစ်ပါလေငါရဲ့စိတ်ဟာတဏှာဒိဋ္ဌိတွေနဲ့မဆွဲလန်းပဲအာသဝတရားတွေကနေမလွတ်ကင်းသေးပါလားလို့အကြံဖြစ်နေတာကိုပဲနှင်းတန်တန်မှာတွေးတောမှုတန်တရားကုက္ကုဆာတွေဖြစ်နေတာပါငါသင်ကိုတိုက်တွန်းလိုတာကတော့သင်ဟာဒီမာနဥဒ္ဒစ္စကုက္ကုဆာတရား၃မျိုးကိုပယ်စွန့်ပြီးဒီတရား၃မျိုးလုံးကိုနှလုံးမသွင်းပဲနိဗ္ဗာန်ကိုပဲမိမိစိတ်ကိုပို့ဆောင်ထားစေခြင်းပါတယ်လို့ကမ္မထံတရားခေါ်ကြတော်မူခဲ့ပါတယ်အားလုံးပဲရှင်လန်းဝမ်းမြောက်ကြပါစေနောက်ပါမှဆက်လက်ဖတ်ပြတင်ဆက်ပေးသွားပါမယ်